လာပြီးကြော်ပြီးရင်ဟိုစင်ငယ်လေးတွေအတွက်အခြေရေးပေါ့နော်အခြေရေးဆိုစင်ငယ်လေးတွေမှာကိုပွားတဲ့ဝင်လာဖို့ရှိလားဆိုတော့ကက်လေးတွေအဲ့ဒါကြည့်ပြီးမယ်နော်ကြည့်ပြီးမယ်ဆိုတော့ခဏဗီဒီယိုရေးနဲ့ချနေဟိုပို့ဟက်လာလို့ကြောက်လို့ဆိုဟိုချလက်စားနဲ့အဲ့လိုပြန်ရေးလိုက်တာအဲ့ကြကိုပွားတဲ့ဝင်လာဖို့ရှိလားဆိုတော့ကိုပွားတဲ့ဝင်လာဖို့ရှိတယ်ဟိုကိုမမတ်ပေးချင်တာကိုတကယ်အတီပေါ့နော်ကိုမန့်ပေးချင်တာသူခိမတေးချာဆုံးဖြတ်ပြီးတော့ခိမတဲ့ဆုံးဖြတ်ချက်ချပြီးတော့ fashion အပြည့်နဲ့ပေါ့နော်ကိုစီဝင်လာမဲ့လို့ရှိတယ်သူကတေးချာဆုံးဖြတ်ပြီးပေါ့နော်တကယ်ဝင်လာခဲ့တဲ့သူဆိုလိုက်တေးချာပြီးဆုံးဖြတ်ပြီးတဲ့လူပေါ့နော်ပြောမှဆိုပလေးတဲ့လူမဟုတ်ဘူးနော်သူကကိုကိုစောင့်ကြည့်နေရတော့တော်တော်ကြာပြီသူကခေါင်းမာတဲ့လူခေါင်းတော့တော်တော်မာတယ်သူယုံကြည်ထားတဲ့အရာဆိုရင်သူယုံကြည်ထားတဲ့အရာဆိုရင်သူဟိုပါဗောနော်လုံးဝဟိုပြောမှဆိုရင်ကိုယုံကြည်ချက်တိုင်းကိုရအောင်လုပ်တဲ့လူပေါ့နော်ခေါင်းမာတယ်ပြီးရင်ကိုစောင့်ကြည့်နေရလဲကြာပြီအခုကတော့သူဟိုဘယ်လိုပြောမလဲဆုံးဖြတ်ပြီးတော့တကယ်ဆုံးဖြတ်ပြီးတော့လာတော့မယ်ပေါ့နော်ကိုစီလာတော့မယ်အရှင်စယူတော့မယ်အရှင်စယူတော့မယ် fire sign ဒီမှာတော့ fire sign ကိုတွေ့ရတယ် fire sign တွေ့ရတယ် Sagittarius ရဲ့ Leo ရဲ့ fire sign ပေါ့ fire sign ပဲ strong ဖြစ်တယ် fire sign ရဲ့ air sign ရဲ့မြင်တယ်ပေါ့နော်သူကပြောမယ်ဆိုတော့ထင်ပေါ်ကျော်ကြားတဲ့လူပေါ့နော်ထင်ပေါ်ကျော်ကြားတဲ့လူသူများတွေအားကြရတဲ့လူပေါ့အဲ့အခုကိုစီဝင်လာမဲ့လူကသူကတော့ဟိုခေါင်းမာတယ်သူရည်ရွယ်အဆုံးဖြတ်ထားတဲ့အရာဆိုရင်လုံးဝမဖြစ်မနေရအောင်လုပ်တတ်တဲ့လူမျိုးပေါ့နော်အခုကတော့သူ action အပြည့်ယူပြီးတေချာလေးကိုသူကိုယ်ကိုလည်းစောင့်ကြည့်နေတာကြာပြီပေါ့နော်အခုကတော့လုံးဝတေချာဆုံးဖြတ်ပြီးတော့သူဝင်လာတော့မယ်ပေါ့နော်အရှိန်ဟုန်နဲ့ဝင်လာတော့မယ်ကိုမမတ်ပေးချင်တယ်သူကပြီးရင်သူ့ရဲ့ဟိုဟာသူ့ရဲ့စိတ်ကဘယ်လိုလဲဆိုတော့သူအနေရဖို့ဘာပဲညရအောင်လုပ်တတ်တဲ့လူပေါ့နော်ဘယ်လိုပုံစံမျိုးအနေရဖို့ဆိုရင်သူဘယ်လိုပဲဖြစ်ဖြစ်သူရအောင်လုပ်တယ်သူတခုခုလိုချင်ပြီဆိုသူမရတဲ့နီးနဲ့သူစူးစမ်းလုပ်ကင်တတ်တဲ့လူပေါ့နော်အဲ့လိုမျိုးမြင်တယ်ပြီးရင်ဆိုရင်ဟိုကိုယ်ဆိုလဲတဝန်တူတယ်ပေါ့နော်အဲ့လိုပုံစံမြင်ရတယ်နည်းနည်းလေးတော့သူကဟိုနည်းနည်းလေးတော့ဟိုဟာဖြစ်တယ်ပေါ့ဟိုဘယ်လိုပြောမလဲလိုချင်စိတ်ပြင်းပြတယ်ပေါ့ဒါအဲ့လိုပုံစံမျိုးဒါပေမဲ့ तू ကတော့တေချာလေးတော့ဒီ play မဲ့လူတော့မဟုတ်ဘူးမိသားစုဘဝတည်ထောင်တဲ့အထိ तू စဉ်းစားပြီးဆုံးဖြတ်ပြီးတော့ तू အရှိန်ဟုန်ပြေး तू ဝင်လာတာပဲဟိုပြောမယ်ဆိုရင်တော့ဟိုတွေးတဲ့လူဟိုစိတ်ချရတယ်ပေါ့နော်စိတ်ချရတယ်မြင်ရတော့ fire sign ရဲ့ S sign ရဲ့အဲ့လိုမျိုးမြင် fire sign S sign ဆိုတော့ဟိုပေါ့တစ်ဖက်လူက S sign ဖြစ် S sign ဒါမှမဟုတ် fire sign ဒါမှမဟုတ်ကြီးတဲ့လူကကြီးတဲ့ဒီကြီးတဲ့လူတွေက S sign ဖြစ်ဖြစ် fire sign ဖြစ်ဖြစ်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးမြင်ရတယ်သူကသူများနဲ့ဟိုအမြင်ရှုထောင့်နေတော့ကွဲပြားတဲ့လူပေါ့နော်အဲ့လိုပုံစံလိုမျိုးသူများအထင်ကြီးအားကြရတဲ့လူမျိုးဟိုအောင်မြင်တဲ့လူမျိုးသူများကြားထဲမှာထင်ပေါ်ကျော်ကြားတဲ့လူမျိုးသူ့ရဲ့အလုပ်ကိုဆိုရင်သူကတေးချာလေးကိုအာယုံစုစိတ်ပြီးတော့လုပ်တတ်တယ်အဲ့လိုလူမျိုးပေါ့နော်အဲ့လိုလူမျိုးကိုထက်တော့နည်းနည်းအသက်ရွယ်အားဖြစ်တော့ငယ်လိုက်မယ်ကိုကိုလည်းစောင့်ကြည့်နေရတော့ကြာပြီပေါ့နော်အသက်ရွယ်မငယ်ဘူးဆိုတော့မှကိုထက်ဆိုင်ရင်ပိုပြီးရင့်ကျက်တယ်ပေါ့အဲ့လိုမြင်ရတယ်လောင်တန်းထိသွားချင်တဲ့ပုံစံလိုမျိုးတွေ့ရတယ်လောင်တန်းထိသွားချင်တဲ့ပုံစံလိုမျိုးတွေ့ရတယ်
သူကအလုံးလုံးကိန်တဲ့နေရာမှာလဲသူကတော်တယ်ပေါ့နော်ပူပေါင်းလောက်ကိန်သူများတွေနဲ့ပူပေါင်းလောက်ကိန်တဲ့အလောက်ကိန်တွေအဲ့လိုမျိုးလောက်ပူပေါင်းလောက်ကိန်တတ်တယ်ပေါ့ပြောမယ်ဆိုရင်တခုခုဆိုရင်ဟိုရေရှည်စဉ်းစားပြီးတော့ဆုံးဖြတ်အောင်မြင်ဖို့ဆိုရင်တခုခုသူရအောင်လုပ်တတ်တယ်တိတ်တိုင်းအရှိရေရှည်တော့တိုင်းမတွေးပေါ့နော်တခြားသူတွေနဲ့အဆင်ပြေအောင်ညှိနှိုင်းပြီးတော့သူနေတတ်တယ်ဟိုအလုပ်ထဲမှာဆိုရင်သူတော်တောင်းသူထုတ်ပေါ်ပြသတဲ့လူမျိုးပေါ့နော်အရင်ကတော့သူကကိုယ်နဲ့မိတ်ဆွေအပေါင်းအသင်းလူမျိုးဟိုမိတ်ဆွေအပေါင်းအသင်းလူမျိုးနေရာမှာရှိခဲ့တဲ့လူပေါ့အဲ့လိုမျိုးကိုယ်နဲ့သစိမ်းတော့မဟုတ်တော့ပေါ့နော်ကိုယ်နဲ့လုံးဝမသိခုမှမသိပြောမယ်ဆိုရင်သစိမ်းလုံးဝမသိဘူးတဲ့လူမဟုတ်ဘူးနော်ကိုယ်နဲ့သိဘူးတဲ့သူပြောမယ်ဆိုရင်ဟိုဟာ social ကောင်းတယ်ပေါ့နော်ပြီးရင်လည်း social ကောင်းတယ်သူအလုပ်ဆိုလဲသူတည်တည်ချာချာစနစ်တကျလုပ်တတ်တယ်သူများနဲ့တော့အမြင်ရှူတောင်းတွေကွဲပြားတယ်အဲ့လိုလူတယောက်ကကိုယ်ဘွားထဲကိုဝင်လာဖို့ရှိတယ်ပြီးရင်သူကတော့သူ့ရီမန်းချက်သူဖြစ်ချင်တဲ့အရာကိုတော့သူရအောင်လုပ်တယ်ဘလို့နီးနဲ့ပဲဖြစ်ဖြစ်ပေါ့သူရီမန်းချက်ကိုလည်းသူတေချာအာယုံစိတ်နိုင်တယ်ပေါ့နော်သူ့ရဲ့အိမ်မက်သူ့မျိုးလင်းချက်တွေကိုလည်းသူရအောင်လုပ်တဲ့လူမျိုးပေါ့နော်သူ့ရဲ့ပြောမဆိုရင်သူ့ရဲ့ရီမန်းချက်တွေဆိုလဲဘာကိစ္စနဲ့မှသူပြားခံတဲ့လူမဟုတ်ပေါ့နော်တတိရှိတယ် focus အားကောင်းတယ်တခုခုဆိုသူ risk ယူဖို့ဝင်မလေးတဲ့သူပေါ့နော် action ယူဟို risk ယူရဲတယ်ပေါ့နော်တခုခုဆို fight ရဲတယ်တိုက်ရဲတယ်အဲ့လိုပေါ့ကြောက်စိတ်လည်းမရှိဘူးအဲ့လိုမျိုးမြင်ရတယ်သူဖြစ်ကျင်တဲ့ဟာကိုပဲသူ focus ထားပြီးတော့သူတေချာအာယုံစိတ်နေတဲ့လူပေါ့နော်အဲ့လိုပုံစံလိုမျိုးကိုဘွားတဲ့ဝင်လာလိမ့်မယ်သူဝင်လာတာတော့သူတေချာစဉ်းစားပြီးတော့အရင်ကလည်းကိုယ်စောင့်ကြည့်နေတာကြာပြီဒါပေမဲ့အခုကတော့သူကိုမမပေးချင်လို့တေချာဟိုအရှိန်အဟုန်နဲ့တော့သူတေချာစဉ်းစားဆုံးဖြတ်ပြီးတော့မိသားစုဘွားတည်တောင်ချင်လို့သူဟိုဝင်လာတော့မယ်ပေါ့နော်ဟိုလိုင်းလဲပလေးတဲ့လူမဟုတ်ပေါ့နော်အဲ့လိုမျိုးမြင်ရတယ်နောက်ဆုံးတကက်ကြည့်မယ်ခင်းတော့ကက်အခုမှပဲဟိုဟာအခြေရင်းနဲ့ပတ်သက်ပြီးကြည့်ရကက်ဒီခုမှမကြောက်နောက်ဆုံးမှကင်းတော့ကက်ကြကင်းတော့ကက်ဖိုးတော့ကက်ဒီမှာမြင်ရတာတော့အရင်ကတော့သူကိုဒီ quality လေးတွေကိုတော့သူသူ့ရဲ့အချစ်တူသူထုတ်ပြဖြစ်လိုက်မယ်ပေါ့နော်ထုတ်ပြဖြစ်လိုက်မယ်ဒါပေမဲ့ကိုရီးယားသတိမထားမိဘူးအဲ့လိုပုံစံလိုမျိုးတွေ့ရမယ်အခုကတော့ဟိုတေချာလေးကိုသူတေချာဟိုဟာဖြစ်မယ်ပေါ့နော်သူလာတဲ့လူကလည်းကိုတကယ် unconditional love နဲ့ချစ်တဲ့လူမျိုးပေါ့နော် unconditional ကိုကာကွယ်ပေးခြင်းနဲ့ဟိုကိုအပေါ်ကိုတာဝန်ကိုချစ်တဲ့သူအပေါ်တာဝန်အပြည့်ယူပေးတဲ့လူမျိုးပေါ့နော်အဲ့လိုမျိုးဖြစ်လိမ့်မယ်ကိုချင်းစာတတ်တယ်အတွေ့အခေါ်ရင့်ကျက်မယ်ကိုကိုလည်းအကြံဉာဏ်ပေးတတ်တယ်ထိန်းချောင်းပေးတတ်တယ်ရင့်ကျက်စွာချစ်တတ်တယ်ဟိုအရင်တော့သူချပြတာကိုမမြင်ခဲ့ပြီမဲ့နောက်ပိုင်းကျရင်တော့သူအချစ်တွေကိုတေချာထုတ်ပေါ်ဖျားတာလိုက်မယ်ပေါ့နော်ပြီးရင်လည်းကိုကိုလည်းအကြံဉာဏ်ကောင်းတွေပေးတတ်တယ်ကိုထက်ငယ်တယ်လို့တော့မြင်တယ်ဒါပေမဲ့ဟိုကြီးရဲ့ဆိုတော့ကိုထက်ဟိုရင့်ကျက်တယ်ပေါ့နော်ပြောမယ်ဆိုငယ်တယ်လည်းမြင်တယ်ကိုထက်ငယ်တယ်ဆိုမှသူကရင့်ကျက်တဲ့လူပေါ့နော်အဲ့လိုပုံစံမျိုးမြင်ရတယ်ဒီမှာတော့ fire sign ရဲ့ earth sign ရဲ့မြင်တယ် earth sign ရဲ့မြင်တယ် water sign ဆိုတော့ scorpio ပေါ့နော်အဲ့ဒါမြင်တယ်အဲ့ဒါပဲမြင်တယ် fire sign တော့ strong ဖြစ်တယ်ပေါ့နော် fire sign တော့ strong ဖြစ်တယ်ဒါတော့ဒီလာပြီးကြော်ပြီးရင်ကိုဘွားထဲကိုဘယ်သူဝင်လာမလဲပေါ့နော်အဲ့လို single လေးတွေအတွက်ဒါဟိုပါပေါ့ကြည်ပေးထားတာပေါ့နော်ကြည်ပေးထားတာဟိုပါတဲ့ချက်တော့ကြည်ပေးမယ်တကယ်တော့ချက်ဒီမှာမြင်ရတာတော့အရင်ကတော့ဒီအဲ့လိုဒီဆက်ဆံရေးရှိပြောမယ်ဆိုရင်ဒါအရင်ကိုတိပူပြီးသားပေါ့နော်အရင်ကတော့သူက mask အုပ်ထားရဲဆိုတာသူ့ရဲ့ခံစားချက်အစစ်မှန်ကိုဖုံးဟွာပေါ့ဖွင့်ပြောထုတ်ပေါ်မပြ